ောတာရှင်များမင်္ဂလာပါဒီတစ်ပတ်မြင်မိကြားမိသမျှအစီအစဉ်မှာတော့ကြောက်ဖားနဲ့ဟောင်စာပေါ်တဲ့ခစ်ဆိုတဲ့ခေါင်းစဉ်နဲ့ပြောပြမယ်ဗျို့တောတာရှင်တို့ရေကျုပ်တို့တိုင်းပြည်မှာအရင်တုန်းကစားစရာမရှိတဲ့လူနဲ့ထားစရာမရှိတဲ့လူအခုတမျိုးတော်ကြတမျိုးဆိုတဲ့လူဒန်းစားတွေပဲရှိဟာကအခုຫນွေဥတော်လန်ရေးကြီးပေါ်လာတော့လူဒန်းစားနောက်ထပ်2မျိုးတိုးလာတယ်ဗျအဲ့ဒါကတော့ကြောက်ဖားနဲ့ဟောင်စာတဲ့အခုကြုံပြောမှာတိုက်ဆိုင်သွားရင်တော့နားလည်ပေးကြပါဗျလူကြိုက်အောင်ပြောမှာတော့မဟုတ်ဘူးနာတတ်အောင်သတိလှုပ်မှာဗျတော်လန်ရေးကြီးပြီးမှမိတ်ဆွေတို့ဘောင်ချာစုံမခံရအောင်ကျုပ်တခင်တွေကမြစ်တာနဲ့အမုန်းခံပြီးခက်ကြမ်းကြမ်းလေးပြောပေးတယ်သာမကြပြီတော့ဗျို့တောတာရှင်တို့ရေဒီလိုဗျကျုပ်တို့ပတ်ဝန်းကျင်မှာအရင်ကရဲရဲတောက်ပြီးကျက်စစ်သားဗန်ဒူးလာဘရင်အောင်ကအဖေခေါ်လောက်တဲ့စေဖမ်းမယ်ကြားဖမ်းမယ်တဲ့ဟမ်မိုးတော်မလင်းသေးဘူးဆန္ဒပြပွဲဆိုထိတ်ဆုံးကအရင်ဆုံးရောက်နေတဲ့လက်သုံးချောင်းထောင်ခဲ့တဲ့သူရဲကောင်းကြီးရဲ့အကြောင်းပေါ့အတန်လာမမီးနဲ့သူအကျေဆုံးမှန်ချိုဘူးအိတ်ထဲဆောင်ထားပြီးអော်ခဲ့တဲ့သူတွေအိမ်ကအမေတောင်တနေ့တခွန်နတ်မှန်အောင်မခေါ်ပြစ်တဲ့သူတွေကလမ်းမထက်မှာအမေစုအမေစုနဲ့အခွန်တသိမ့်မကអော်ခဲ့တဲ့သူကြီးတွေပေါ့ဟမ်ဟိုစစ်ခွေးတွေကဖောင်တိုင်းနဲ့ထောင်ကိုစိတ်ထဲရှိသမျှအနှစ်200ကျော်နှစ်ဘဝသုံးဘဝစာလောက်ချပြအိမ်တွေချိတ်ပိတ်ပြတခါတလေဘူးမသိဘာမသိနဲ့အလောင်းပြန်လာထုတ်ခိုင်းတာတွေလုတ်ခိုင်းတော့ဟွကြောက်ဓူးတွေတဇက်ဇက်နဲ့အဲ့ဒီဆန္ဒပြပွဲတွေကကြောင်းမတက်သလိုလိုအတိတ်ပြောက်သလိုလိုသူတို့ဘာမှမသိသလိုလိုနဲ့အတန်တွေလည်းခွေးစားသလိုပျောက်ကုန်ကြတယ်ဗျာကဲထားတော့ထားတော့လူပဲကြောက်ရင်ကြောက်မှာပေါ့ဒါအပြစ်လားပေါ့ဟုတ်ပါပြီကြောက်တတ်ရင်လည်းငြိမ့်ငြိမ့်နေပေါ့အခုကကိုယ်သိက္ခာကိုမငဲ့ကိုယုံကြည်ချက်ယက်တီချက်တွေကိုမြောင်းနဲ့လွတ်ပစ်ပြီးတော့ပထွေးကိုအဘနဲ့သွားပြီးကြောက်ဖားဖားပြနေတာကိုတော့ချီမုံမုံနေဗျို့တချို့ဘလောက်တောင်ဆိုးလဲဆိုရင်ကိုသားသမီးတွေကိုမျိုးဆက်တွေရဲ့အနာဂတ်ကိုစစ်ခွေးတက်ကချကျွေးတဲ့ယာရူထိုင်းကုံတွေဘွဲတူတွေလောက်ွက်တွေတင်နာတွေနဲ့လဲလိုက်ကြတယ်တနေ့ထမင်းသုံးနှစ်ထဲဘသူပိုစားနိုင်လို့ဘာဘာဥအောင်တဲ့စကားငှားပြောရရင်တိတ်ခါကိုရိတ်ခါနဲ့မလဲကြစမ်းပါနဲ့ဗျာခမည်းတော်ရှက်ကြစမ်းပါဗျာတောထရှင်တို့ရေပြောလဲစားနဲ့ဆက်ပြောလိုက်တော့မယ်ခမည်းတော်ကအဲ့ဒီလိုကြောက်ဖားတွေလုံနေတဲ့မြတော့ဟိုကစားမတက်ပြီးမတက်ဗယံဗရာပေါက်လို့ပဲစားဘောင်းမဝင်တန်းမဝင်ဓာတ်တိုင်းသေးပန်းနေတဲ့ဘောမတတိုက်ကခမည်းတော်ခေါင်းပေါ်တက်ပြီးတော့မစင်စွန့်နေတာနာကြစမ်းပါဗျ။ဟမ်ခိုက်ရိုက်ရိုက်ဥပမာပေးလိုက်မယ်။ရက်ွက်ထဲကဟူခေါင်းစီကအကျင့်ဇာတိတာကောင်းမွန်ကြောင်းထောက်ခံစာယူရတဲ့အဖြစ်မျိုးကြောက်ဖားတွေပြန်သွားကျင်နေတာလားဗျို့။ကိုလောက်မသိနားမလဲ။တသက်လုံးခေါင်းမထောင်ရဲ။ငကန်းတလုံးမှမသိတဲ့သူတွေကလော်ဘီတွေလှုပ်ပြီးကျုပ်တို့ကိုဟောင်စားလိုက်ဟောက်စားလိုက်လုပ်နေတာ။ဟွန်းဟွန်းဟွန်းလော်ဘီဆိုလို့လမ်းကြုံတော့ဟောင်စားတွေကိုပြောလိုက်အောင်မင်းတို့ပထွေးကမင်းတို့ဘလောက်ဟောင်ဟောင်သူစိတ်မထင်ရင်ပြန်ကြိုက်တတ်တယ်ဆိုတာပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲကမင်းတို့ပေါ်ပေါ်ကြီးစွဲအစီခံရတာကြည့်ပေါ့အမှုကဗားတဲ့မနေ့ကကျွန်တော်အမေစုလွတ်မြောက်တဲ့ထဲမှာပါမလာတဲ့အခါကျတော့ကျွန်တော်တော်တော်စိတ်မကောင်းဖြစ်ပါတယ်ဩဩအမှုကတော်တော်ကြီးရှာတာကိုအမေစုလို့သုံးလိုက်လို့တဲ့လော်ဘီဟောင်ပေးခဲ့တဲ့ကျေးဇူးမှမထောက်ကွာမဲလုံးတို့များချက်ချင်းထကိုက်ပြစ်တယ်ဟမ်မဲအောင်လိုက်အကြမ်းဖက်စစ်တပ်ကအမေစုကိုလူမပြောနဲ့နာမည်တော်ကြောက်တဲ့ကောင်တွေမနာလိုစိတ်ကြီးလိုက်ပုံကလည်းပစိုးမဝစ်တင်ဘူးဟမ်ကြောက်ဖားတွေအထူးသတိထားရမှာကခမရတို့ကြောက်တက်ရင်နှစ်ခါတည်လိမ့်မယ်ပထွေးတွေကိုသွားဖားရင်တော့တန်တရာပါတေလိမ့်မယ်ဆိုတာသတိချက်ကြခင်ဗျားတို့စစ်အာဏာရှင်ကိုဖားခြင်းစိတ်ပေါက်လာရင်
เมียตัวตัวขังกันสาลุแม่เจ้าสิ่งกูจะมีกูพิวสิยาตัวป่าวเองตั้งเงี้ยลีพูดดีซะสู้แต่ไม่ดีด้วยเสียหน้าสิ่งเอากันลุบหัวใจวันวันยังแต่ปีเกจาร์เลยจู่ๆปีดูรีอาลุงกูปีมียังปีจ้าบ้าบ้าเสด็จลอบีห้องซาลุเลยดริชัยยามากะอารุฮ่าปีดูด้วยลอนีดาลาเจ้าพ่อพ่อบีห้องนีดาลาสุระ มิโนกูมิโนเลี้ยงลูกไม่ยาวบุห่าเวลาไปเสด็จพักกับห้องห้องมิโนตัวพ่ออาม่ากันเจ้ามาไม่ชิวตัวเสียไม่ทิ้งเฉยไม่ยุบยังก็ขยันเลยไหมฮะจู่ๆดีลูกเบี้ยเจนเอ๋ยจ้าพ่อรู้เนี่ยห้องซารู้ป่อไหลจู่ๆแต่งบีก้าอาพ่อผู้จูอังสันเบี้ยกันดูหัวแต่งบีเว็บเชลีไม่เบี้ยฮ่าฮ่าเก่งๆตัวได้เช่นดู ที่จะไปตรวจที่มานาบีน่ารู้แบบพิเศษยาวไหมบิวตัวเราเสียมีจะมาจ้าวดีบี้